မြန <OR> ်မာနိုင်ငံရှိပညာရေးတအိုးကပလတ်စတစ်အမှိုက်ကိုအပူပေးကာမဂ္ဂဇင်းထုတ်လုပ်နိုင်တဲ့ဆက်များကိုဖန်တီးတီထောက်ထားခဲ့ကြောင်းလည်းသိရပါဗျ။စူပါဆက်ကိုတော့နိုင်ငံတကာနေပညာအသုံပြုပြီးတော့ကိုယ်ပိုင်ဒီဇိုင်းနဲ့ဖန်တီးပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။ပလတ်စတစ်အမှိုက်များကိုအပူပေးခြင်းအပြင်ဒီဇိုင်း၊ဓာတ်ဆီနဲ့တန်းဆင်မီကုန်ကြော်ထရှိလာမှဖြစ်ပြီးတော့ဆက်ရဲ့ဒီဇိုင်းရာရင်းနှီးမြုံနှံမှုပေါ်မူတည်ကထုတ်လုပ်နိုင်စရာကစားသားမှလည်းဖြစ်ပါတယ်။ တပင်းရခိုင်ကစကိုင်းဟီတာစီဘူတလင်မြို့မှာဆက်သက်လက်ပတ်ခဲ့ပြီးတော့ထွက်ရှိလာတဲ့ဒီဇယ်ကိုရောမီးဆက်အင်းစင်းနဲ့ပြေုကလာတဲ့တလုံးထိုးလေယာဉ်သုံးထွန်ဆက်တို့မှလည်းဆက်သက်မှောင်းနေခဲ့ဘူးကြောင့်သိရှိရပါတယ်ရှင်